알아서 내 시야야. 시야래. 예. 저는 너부터 한국 나라 출발해. 저는 너부터 허브트 저널에 대차 변신 하발해. 저는 나방불에 대차 변신 배부트 저는 배고로 발해. 저는 저는 장사 카레 파봐요. 이페 오라사 칸지 나무에 성아네 나세 성아네 나세 출발해. 저는 이마 아 시마 예비야 하발해. 두루와 저는 파자라오. 所以我们也要把我们所有的都要把它给别人找。所以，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 我们
Lon Jude as the Yigo Mutin, Mutin Apti Mobene, when you know Apti, General Muyo would be a fashion art in the group. No but Apti could get out of Tipa. So, do you know what dog will be asking like in the Fatima, eh, Vigino, and Longari market is Gabio Valley? So, do you know what dog Apti? No. Piatti Hatro, Pounding Lee, of Yabi Day, Lucian. Timuamu, Paga, Kaiwan, Paga, Pincho. Baba, mounting in the lay today, and not to know mounting in English solution. What drives your life? Hey, Yaga, come here, Wang, mounting in the lay today, Yadin, but the video, you know, I'm just a copy of Taba. So, hey, Yaga, General Wang, no, mounting in the lay. Mounting is rather about your answer, you know, Wang, for Jolupa. Big and Nala. No, you know, big and is rather. They want the zigo, but then big and you know, him beat up today. So, mounting in, come with General Sierra and Nadi, him beat up today. General Wang will control the garden, joke and garden. Joke, Mamazama, joke and is rather, but then, Yene, Nuanibo, Jude, Piani. Twaddy, Dwabu, Joga, Joga, you know, no shabby. So, do not much, you know, joke and carry at Kuroshi. Do not much, you know, open that, take your garden at Kuroshi. Do not much, you know, mounting in at Kuroshi. So, I think of mounting in Yaka, Pay Yale. Just a lot of your head, a young Mujin will shampoo your winning on it. Be what? A young Mujin should have got him up, General Yahoo Dichalila Lucian. A young Mujin of your head, Kama, the Ayenta with Mura, who went it. Longa a yard in Edge Mujin. Longa a yard in it. Siboyenela, Molochin, the child yard in it, Mitazu Yenela, the child Kisan in it. Any yard in it, the moon in it, Yahoo. Yet Mujin. Mujin will call it. General Bane Muable, Chicago, Pine Champion of Isia. Pay out the king up, Banu, she is around, you know, the Dalema. Nale would do a lot. General Bua will be acting up by Pansipira. General Bua will be acting up, Pansipio, Banu, she is around, Tishibu, you know. But put up the Dimashido to my ship, Pay out the king, Aluro Shia, Pine Champion, Tingo to Chidana. Pay out the king, not over Palu, she is around, Tibio, Pine Champion, Tishia to the people who appear to be in. In it, you know, at that time, but the children got, you know, Buama, Paga, Mounted in the air, you know, Pitanari got mounted. I mean, I do that, but what I did, Yaga Pitanari. No, you like that, Lami, huh? Do it with my girl, it's a secret, you know. Huh, I don't mean that, you are one. Do like that, I don't see it, Piela, Mila, you know, huh, you know, but you're a good. Do like that, at the kind of a minute, General Wap, the Dama, General Mounted in the Doka Mounted. เป็ดตนาก็มองนี่เนี่ยตะชู่นี่ก็บัวสุดาตะกวยบ่กว่าบัวสุดาทุกข์บ่เป้สุดตะกวยได้สิบัวสุดาทุกข์เป้ตะกวยบ่ตะกวยเป้ลูกกวยได้ลูกก็บ่เป้อะเมียนน่ะตะกวยตะกวยบัวบ่ไต่เนี่ยบ่ต้องเลยสุดตู้เยบัวบ่ตะกวยก็นี่ไปแล้วอู้สั่งมายะตะชู่นี่ก็จีกวยจีก็นี่ไปแล้วตู้บัวบ่มองนี่มองนี่นี่ขายอ่ะตะกวยได้สิตะชู่อ่ะตะกวยเปียวบ่เนี่ยน่ะตะชู่ดูดิสิเลย นักการเมืองเราไปยึดชินเอาเย็นน่ะแล้วไม่ติดชินเนาะเปลี่ยนปุล่ะเปลี่ยนปุล่ะกูเลยได้ขาจ้าพูดเลยนะอะเตนี่กวยแล้วไงยี้จ้าหมดแล้วเปล่าล่ะแต่ตะเมียวๆหมดเนาะอ๋อบ้ามาหมดเป็นเนี่ยครับเลยเตกวยตะเชิดเลยเราอะเย็นตัวจะมีเงินว่าพี่สั่นเจ็ดตะโบจ้ะพี่สั่นเจ็ดสออะคุณจี้ล่ะเนี่ยก็เปลี่ยนซินซ่าเลยห้องน่ะอายุเว้ยเนาะบ้ามาไม่ใช่หรอกตวนๆไปแล้ว Jangan
ကျွန်တော်ကလည်းဆိုလို့ရှိရင်ကျွန်တော်ငါးနာရွယ်ကလေးကပါလို့ရတယ်။အိုးလက်ကပါ။ညနေကျွန်တော်တို့ရွာဘက်မှာဒီတုံးကြီးကြီးတွေရှိတယ်။အဲတုံးကြီးတွေဘေးမှာထားပြီးတော့လေ။တ냐လုံးကိုစိုးနေတာ။တားလေးကိုကြည်ခွဲနေတာ။ဘာကိုကြည်ခွဲလို့ကြည်ခွဲမှလည်းမသိဘူး။တချို့အသေးခွဲ။တချို့ကယုံကြည်ခြင်းမှားပြီးတော့ကိုယ့်ရဲ့ယုံကြည်၊ ကျွန်တော်ပြောပြရအောင်လားငါတို့သူများနဲ့မတူဘူးကျွန်တော်ပြောပြရအောင်လားငါတို့သူများနဲ့မတူဘူးအဲ့ဒါကောင်းလားစမ်းစာစမ်းစာတိုင်းဟုတ်လားဟုတ်ဘူးသူများနဲ့မတူတာပါလေယူအယူကသူများနဲ့မတူတာတချို့ကပြောတယ်ငါသူများနဲ့မတူဘူးနော်တချို့ငါတော့အမှန်ပဲပြောတယ်လာသေးတယ်တခါမှမညာဘူးငါတော့အမှန်ပြောဖို့ပဲပြောတယ်မမနာမချိုက်ဘူးအဲလာသေးတယ်မမနာမချိုက်ဘဲနဲ့ကျွန်တော်တို့နော်ဘာမှလုပ်လို့မရပါဘူးဆိုတော့ဒီနေ့
ရှင်ဝိညာဉ်နဲ့လုံးနေတဲ့သူလားအရက်နဲ့မိုးတယ်ဆိုတာကိုဘာဖြစ်လို့ဒီကနေ့သူဥပမာပေးရတယ်ဆိုအရက်မိုးတဲ့သူကသူ့ရဲ့နဖို့ပြစားမဟုတ်တော့ဘူးအရက်ကနေသူ့ကိုထိထွားနော်ကျွန်တော်တကယ်ချင်းတယောက်ရှိတယ်တအားချက်တက်အားကျွန်တော်တို့အတူတူဒီလိုသွားလာလို့ရှင်သူကစကားလည်းမပြောဘူးတအားလေးချက်တအားချက်တက်ဒါပေမဲ့တခါကျတော့သူအရက်တောက်ပြီးတအားမိုးတဲ့ခါကျတော့ဟောအဲ့ဘုရားပွဲမှာစတေရှိုလုပ်တဲ့နေရာအပေါ်မှာသွားတက်ပြီးတော့သူကပထိုးနေလဲလာပြီးတော့ဘောင်းမိတဲ့သူသွားကတာသူ့ဘာတော့မသိဘူးတအားပြနောက်မနေ့မနေ့ကျတော့သူအဲ့ဒါကိုလူများလည်းပြောတော့တအားရှက်ပြီးတော့သူတပတ်လောက်ကြောင်းမလာရတော့တအားရှက်သွားဆိုတော့သူ့ကိုအဲ့ဒီမှာကွန်ထရိုးလုပ်လိုက်တာကဘာလဲဆိုလို့ရှိရင်သူတောက်ထားတဲ့အရက်ကသူ့ကိုကွန်ထရိုးလုပ်လိုက်တယ်ဒီနေ့ကျွန်တော်လုပ်လိုက်တဲ့အရာကကျွန်တော်တို့တခါတစ်ခါကွန်ထရိုးလုပ်ထားတယ်ကျွန်တော်တို့လုပ်နေတဲ့အလုပ်ကလည်းကွန်ထရိုးလုပ်ထားတယ်ဖယားဖယားကတော့မှကျွန်တော်တို့ကမနည်းဆက်နိုင်တော့ဘူးကျွန်တော်တို့ကွန်ထရိုးလုပ်ထားခြင်းအပြင်အဲ့ကွန်ထရိုးလုပ်တဲ့အတိုင်းကျွန်တော်တို့သွားရဆိုတော့ဒီနေ့ကျွန်တော်နည်းနည်းလေးနှစ်ချက်သုံးချက်တော့ကျွန်တော်ဒီမှာမှတ်ထားတာရှိတယ်เนาะတခါလေကြာလို့ချင်းခရိယအသက်တာမှာလည်းပဲကျွန်တော်တို့ကိုဦးဆောင်နေတာကပါတယ်လေကျွန်တော်တို့ကိုမောင်းနေနေတာကပါတယ်လေကျွန်တော်ဒီနေ့စဉ်းစားကြည့်အောင်เนาะစာရဏကတခါလေကြာလို့ချင်းကျွန်တော်တို့ကိုဟုတ်တယ်လို့လို့လည်းပါတယ်မုန်းတဲ့အောင်ကိုကျွန်တော်တို့ကိုဦးဆောင်ခိုင်းတယ်เนาะပထမဆုံးတစ်ချက်ပါကျွန်တော်တို့တချို့တွေကလူလူတော်တော်များများကဘာကိုခံစားရလဲဆိုရင်အပြစ်ရဲ့ကျွေးနော်ကိုကိုကိုအပြစ်တင်ပြီးတော့အမြဲတမ်းအဲ့ဒီအပြစ်အားဖြင့်ပဲဒုက္ခရောက်နေတဲ့သူအများကြီးရှိတယ်။အဲ့ဒီအပြစ်ကိုနော်အဲ့ဒီအပြစ်အားဖြင့်ကိုလုပ်ခဲ့တဲ့အပြစ်အားဖြင့်လူများတော့မပြောပြနိုင်ဘူး။သို့တော်လည်းပဲအဲ့ဒီအပြစ်အားဖြင့်ကိုကိုကိုအပြစ်တင်ပြီးတော့အမြဲတမ်းကိုကဝိညာဉ်ကြီးရမှလည်းမထိုးတတ်နိုင်ဘူး။အမြဲတမ်းဖျားကြောက်မှလည်းမျက်နှာသာမျက်နှာသာမရှိဘူး။ကိုကလည်းကိုအမြဲတမ်းအပြစ်ထဲမှာပဲနေပြီးတော့သူများတွေကိုလည်းပါပြတယ်။ရှောင်တယ်သူများနေနဲ့လည်းရဲရဲတင်းမပြောရဲဘူးเนาะအပြစ်ကနေပြီးတော့ကိုယ့်ကိုအမြဲတမ်းဖြစ်စီထားပြီးတော့အပြစ်ကနေကိုယ့်ကိုမောင်းနေတဲ့သူတွေအဲမောင်းနေခြင်းကိုခံရတဲ့သူရှိအဲ့လိုလူတွေကဘယ်သူမှမပြောဘဲနဲ့သူ့ဟာသူရှက်ပြီးတော့နေလိုက်ဆိုတော့အဲ့လိုမျိုးကျွန်တော်တို့အသက်တာထဲမှာကိုယ့်ဟာနဲ့ကိုယ်အပြစ်တင်ပြီးတော့ခံစားနေရတဲ့သူတွေကိုယ့်ဟာနဲ့ကိုယ်အပြစ်တင်ပြီးတော့မလုံမလဲဖြစ်နေတဲ့သူတွေဖျားရှိကိုရောက်ဖို့ဖြစ်ရတဲ့နဲ့ဖျားရှိကိုမရောက်နိုင်တဲ့သူတွေเนาะဒီနေ့ဖျားရှင်ကခေါ်နေအာဒံနဲ့ဧဝအသက်တာကျွန်တော်ကြည့်တဲ့အခါမှာအာဒံနဲ့ဧဝကအရင်ဆုံးကတော့ဘုရားလာတဲ့အချိန်ကိုတအားမျှော်ကြတယ်။ဘုရားလာတော့မယ်ဆိုလို့ချင်းသူတို့တအားမျှော်တယ်။သို့တော်လည်းပဲသူတို့အပြစ်လုပ်ပြီးတဲ့နောက်ပိုင်းမှာမဖြစ်တဲ့ရှက်တတ်တာနော်ကြောက်တတ်တာကြောက်တတ်ပြီးတော့သူတို့ပုန်းနေတယ်နော်။ဘုရားကသူတို့ပုန်းနေတဲ့နေရာကိုသိတယ်။သူတို့ဘယ်နှမနေလဲဆိုတာသိတယ်။ဒါကြလေကြလို့ချင်းကျွန်တော်တို့အပြစ်ကနေပြီးတော့ကိုယ့်ကိုအမြဲတမ်းလွတ်ချုပ်ထားတဲ့သူအပြစ်ကနေပြီးတော့ကိုယ့်ကိုအမြဲတမ်းထိ ंछ ုပ်ထားတဲ့သူအပြစ်ရဲ့မောင်းနေခြင်းကိုခံရတဲ့သူအပြစ်တင်ကိုယ့်ဟာနေကိုအပြစ်တင်ခံရတဲ့သူတွေကအမြဲတမ်းရှက်တတ်တယ်ကြောက်တတ်တယ်ပုန်းနေတယ်တတ်တယ်မရှိဘူးအာရနဲ့ဧဝကတတ်တယ်မရှိတော့တတ်တယ်မရှိတော့သူတို့ပါလို့လဲနော်သူတို့ကိုသူတို့ပုန်းပြီးတော့ဘုရားကိုအာရမဲ့ပမာလဲအတန်းခေါ်တဲ့ခါမှာဘုရားသခင်ကအာရဘေနာမှာမရှိဘူးဘေနာမှာရှိလဲဆိုတော့မတိလို့တန်းခေါ်တာမဟုတ်ဘူးအာရတိအာရဘေနာမှာရှိရောဘုရားသိပြီလားအာရဘာလို့ခဲ့တယ်ဆိုတော့ဘုရားသိပြီလားဘုရားသခင်ကဘာလို့လိုချင်တာလဲဆိုရင်အဲ့ဒီအပြစ်ထဲမှာပဲနင့်မွန်းနေဖို့အတွက်လိုချင်တာမဟုတ်ပဲအဲ့ဒီအပြစ်ထဲကနေထွက်လာပြီးတော့ကိုတော်ကျွန်တော်ငားပါတယ်ကျွန်တော်စားမိပါတယ်ကျွန်တော်အပြစ်လုပ်မိပါတယ်ဆိုတာကိုပြောဖို့အတွက်ဝန်ခံဖို့အတွက်ဘုရားရှင်ကလိုချင်တာဖြစ်တယ်အာရန်ကြီးကသာထွက်လာပြီးတော့ကိုတော်ကျွန်တော်မားပါတယ်ကျွန်တော်ပြစ်မားပါတယ်ဆိုတော့ပြောခဲ့လို့ရှိရင်ဒီနေ့အာရန်ကနော်အပြစ်ထဲမှာနေမွေးစရာအကြောင်းရှိဘုရားကသူ့ကိုအေးစစ်စစ်လေးရောငါကမင်းမားတဲ့သို့တော်လည်းပဲမင်းမားတဲ့အတွက်ကြောင့်မင်းအတွက်မှာဒီဘက်မှာစီစဉ်ထားတဲ့အသက်ပင်ရဲ့အကြီးကိုမင်းစားလို့ရတယ်ဆိုပြီးဘုရားကဒါလည်းပြေးလိုက်ပါဖြစ်ဒီနေ့ကျွန်တော်တက်တာထဲမှာလည်းပဲအပြစ်ကြောင့်ပဲစိတ်ပြက်နေတဲ့သူတွေအဲကိုအပြစ်လုပ်ပြီးတဲ့အတွက်ကြောင့်ပဲ
အမြဲတမ်းအာကိုယ့်အလေးကိုမလုံမလဲဖြစ်နေတဲ့သူဘုရားရှင်ကခေါ်နေတယ်။ဘုရားရဲ့မေတ္တာကတနည်းမှတစ်ခါပေးတဲ့မေတ္တာမဟုတ်ပါဘူး။ဘုရားရဲ့ဂရုဏာကအရင်မှတစ်ခါပေးတဲ့မဟုတ်ဂရုဏာမဟုတ်ဘူး။မိနစ်တိုင်းစက္ကန့်တိုင်းမှာ fresh ပေးနေတာဖြစ်တယ်။ hallelujah fresh ပေးတယ်သင်စတဲ့မြို့ဘုရားကိုခေါ်တဲ့အချိန်မှာဘုရားရဲ့မေတ္တာကဘယ်မှမပြောက်သွားဘူးဘုရားရဲ့မေတ္တာကအမြဲတမ်းခမတော်ကိုလိုက်နေတာဖြစ်တယ်လူတွေကဘုရားကငါ့ကိုမုန်းသွားတော့ဘူးဖြစ်တယ်ဘုရားကငါ့ကိုမကြိုက်တော့ဘူးဖြစ်တယ်ဘုရားကငါ့ကိုတော့အပြစ်တင်နေမှာပဲဖြစ်တယ်ဘုရားကငါ့ကိုဘယ်ချင်းဓာတ်ပင်းလဲဘယ်ချင်းဓာတ်ပင်းလဲဆိုပြီးစောင့်နေတဲ့လူတွေအများကြီးတယ်ဘုရားကဓာတ်ပင်းလို့ရှိရင်ဘုရားခံတာမဟုတ်ဘူးဘုရားဓာတ်ပင်းတဲ့ကောင်ကဘုရားကိုခံတာဘုရားရှင်ကဘုရားကိုမြေရာမေတ္တာနဲ့စောင့်တာဖြစ်တယ်ဒီနေ့ချင်းပြီးအသက်ရှင်ခိုင်းတာကလည်းပဲသူ့ဘုံတော်ထင်ရှားဖို့အတွက်ခမားဘုရားကိုသူ့အားဖြင့်ဝိညာဉ်တော်အားဖြင့်သူကမောင်းမြင်နိုင်ဖို့အတွက်ဘုရားရှင်ကဘုရားကိုအသက်ရှင်ဖို့ပေးရတာဖြစ်တယ်ဒီလောကရာရဲ့မူခြင်းအားဖြင့်အသက်ရှင်ဖို့အတွက်ဘုရားရှင်ကခမားကိုခွင့်မပေးနိုင်ဘူးဘုရားလိုချင်တဲ့ရည်ရွယ်ချက်ကခမားကိုဖန်ဆင်းတဲ့ရည်ရွယ်ချက်ကဘုရားသခင်ခမားကိုအသက်ရှင်ခိုင်းတဲ့ရည်ရွယ်ချက်ကသူ့ဘုံတော်ထင်ရှားဖို့ဖြစ်တယ်ဒီနေ့2014မှာကျွန်တော်တို့အားဖြင့်တခြားလူတွေလေးလေးမို့ပဲဖြစ်ချင်ကောင်းကြည့်ပါမယ်။အာမင်။ကျွန်တော်တက်တာအားဖြင့်နော်ခုနကတော့ဒီမှာပြောသွားတယ်ဒီမှာလွတ်နေတဲ့နေရာတွေမှာကောင်းကင်မှာနေရှိတယ်။ကောင်းကင်မှာကထိုင်ကုန်မှာထိုင်ကြလို့အပေါ်မှာလည်းနေလို့ရတယ်ဘယ်မှာပဲနေနေရတယ်။လူတွေပြစ်လို့။ခင်ဗျားတက်တာအားဖြင့်အလေးလေးမို့ဖြစ်ချင်လို့ရှိတယ်။ခင်ဗျားတက်တာအားဖြင့်တခြားလူတွေကိုပြန်ခွန်အားပေးဖို့ပဲဖြစ်ချင်လို့ရှိတယ်။ကိုယ်ကိုယ်တိုင်ကတော့ခွန်အားပြန်ယူနေရတာမဟုတ်ပဲတဲ့။ကိုကနေပြီးလူများအတွက်အလေးပြစ်စီဖို့ဖြစ်ချင်လို့ရှိတာဖြစ်တယ်။အာမင်။ဘုရားတက်တာအပြည့်ဖြစ်ရှင်အလေးလေးရှင်ဒီနော်။ဟိုဒီဓမ္မဟောင်းကျမ်းရဲ့ပထမဆုံးကပ္ပောင်းကျမ်းမှာပထမဆုံးဘုရားမေးတဲ့မိကုံကအာဒံမြစ်ပပါလေ။လူမြစ်ပပါရှိတယ်ဆိုရက်အာမိကုံဖြစ်တယ်။ဓမ္မတိကျမ်းမှာပထမဆုံးထုတ်ဖော်ပြောထားတဲ့အကြောင်းကပါလေဆိုဖိုးယေရှုတခင်ဟာတဲ့။တင်းအပြစ်တွေအတွက်ကြောင့်နော်။ဖိုးအာဒီအဖြစ်တွေကိုကယ်ချွတ်မဲ့သူဖြစ်တော့ကြောင့်ထိုသူကိုယေရှုအမည်ဖြင့်မေ့ရတယ်။ဟာလေလုယ။အဲ။ကပောင်းချက်မှာပထမဆုံးမင်းလိုက်တဲ့မေကုံမင်းပေမှာလဲမင်းပေနှမ်းမှာရှိနေလို့မင်းလိုက်တဲ့မေကုံကဓမ္မတိချမ်းမှာပထမဆုံးယေရှုခရစ်တော်ရဲ့နာမည်ကိုပြောတဲ့အခါမှာအဲ့ဒီအမှသူ့အဖြေပေးထားပြီးသားဖြစ်တယ်။ဒီနေ့ခမားပေမှာလဲဆိုတော့ဘုရားသိတယ်။ခမားပါလို့နေလဲဆိုတော့ဘုရားသိတယ်။ခမားဘာဖြစ်ချင်လဲဆိုတော့ဘုရားသိတယ်။ခမားကဘလို့ဖြစ်စေချင်လဲဆိုတော့ခမားကအခုတက်တာထဲမှာစဉ်းစားဖို့ဖြစ်တယ်။ကျွန်တော်တို့ရဲ့တက်တာတွေမှာအပြစ်အဖြစ်ကျွန်တော်တို့ကိုကျွန်တော်တို့ရဲ့လွန်ခဲ့တဲ့မှားခဲ့တဲ့အပြစ်ကရှင်းကျွန်တော်ဘဝကိုမထိချုပ်ပါဘူးကျွန်တော်လုပ်ခဲ့တဲ့အပြစ်ကရှင်းလာမဲ့အနာဂတ်ကိုကွန်ထရောလုပ်နိုင်ဖို့မဟုတ်ပါဘူးနောက်ကလည်းဘုရားရှင်ကပြန်လာပြီးတော့အပြစ်တော့ခွန်အားနဲ့ပြန်ယူဖို့ဖြစ်တယ်ဟာလေလုယာအာမင်တချို့တွေကပြောလို့မလွယ်ဘူးဟိုမလေးရှားမှာဖြစ်အမမြန်မာပြည်မှာပဲဖြစ်ညောင်းအပြစ်တခုလုပ်ခဲ့တယ်မကောင်းတဲ့ဟာဘသူမှလည်းမသိပါတို့တော်လည်းပဲဘသူမှအပြစ်မတင်ပေမဲ့ကိုယ့်အကူအပြစ်ထားပြီးတော့နော်ဖျားရှင်မှာမထွက်ရဲတဲ့ဒီအများရှိဒီနေ့ကျွန်တော်ဖိတ်ခေါ်တယ်ဟိုမှာဘာဖြစ်ခဲ့တာအရေးမကြီးဘူးဒီနေ့ခင်ဗျားဘာဖြစ်နေတာအရေးကြီးတယ်ဟာလေလုယာအဲဒီခါကြလို့ရှင်ကျွန်တော်တက်တာလဲမှာနော်တချို့တွေကလာပြီးတော့တက်တည်ခံတယ်ငါအရင်ကဘလို့အာငါအရင်ကဆိုဖဲဘလို့ဖြစ်ခဲ့အာမြန်မာပြည်မှာဆိုလို့ရှင်ငါဘလို့ကောင်းဘာမျိုးနေခဲ့ဖျားတာကိုပြုဆိုင်ဒီနေ့ခမရဘာဖြစ်နေလဲဆိုတော့ဘုရားရှင်ကိုစဉ်းစားဖြစ်တယ်။ဒီနေ့ခမရတက်တာကိုဘုရားရှင်ကလာပြီးတော့သူ့ရဲ့မေတ္တာကိုအတိတ်ဘာပြန်ပြီးတော့ယူလဲဆိုလို့ရှိရင်ဒါဘုရားသခင်အတိတ်သောမေတ္တာနဲ့ခမရကိုပြန်ပြီးပေးချင်တာဖြစ်တယ်။အတိတ်သောမေတ္တာအပြင်ခမရကိုပြန်ပြီးတော့လမ်းပြချင်တာဖြစ်တယ်။တခါကြလို့ရှိရင်ခမရကငါတို့ကိုပယ်ရပြီးမတော့တော့ဘူးလို့ကျွန်တော်တခါကြရင်ကျွန်တော်ထဲမှာတွေ့တယ်။ဘုရားရှင်သုံးပါတယ်။ခမရအတွက်ရည်ရွယ်ထားတဲ့အရာကိုဘသူ့ကိုမှဘုရားရှင်မပေးဘူး။ခမရမရရင်တော့တခြားလူကိုခမရအစားပေးတာမရှိဘူး။မောရှိမောရှိဘုရားကရွေးပေါက်တာငွေကလေးကရွေးပေါက်တာဒါမဲ့သူဘာဖြစ်လဲလူသွားတက်လိုက်လူသွားတက်လိုက်တဲ့အချိန်မှာသူ့ကိုလူတွေကအဖြစ်ကျင်ပထမတော့သူကအားနဲ့သူ့လူတွေကိုကဲတင်မယ်ဆိုပြီးတော့စိတ်ကြီးစိတ်တပြင်းတာကြောင့်လည်းသူသွားပြီးတော့သွားလိုက်ဒါမဲ့ဘာဖြစ်လဲလူသွားတက်လူသွားတက်ပြီးသူနောက်ဆုံးဖက်ပြေးလိုက်အိုးဖက်ပြေးသွားတဲ့အခါမှာသူ့အနေနဲ့တိုးတိတ်နေတဲ့အချိန်မှာသူ့အနေနဲ့သူခံစားလိုက်နှစ်40လုံးလုံးသူခံစားလိုက်အားငါတော့သွားပြီဘုရားသခင်ငါ့ကိုပယ်လိုက်ပြီငါစားတခြားလူကိုခတ်လိုက်ပြီဘုရားသခင်ငါနဲ့ငါ့ကိုမကြည့်တော့ဘူးလို့ကြွထင်နေတဲ့အချိန်မှာဘုရားကပါလို့လေမိအားဖြင့်သူ့ကိုစကားပြောတယ်သူ့ကိုပြောတယ်မောရှင်မင်းဒီလူတွေကိုသွားကြရမယ်လို့ပြောတဲ့အခါမှာမောရှင်သူ့အနေနဲ့သူဘယ်လောက်ကြီးသူပြောလဲဆိုအဲဒီချမ်းပိုက်ကိုဖတ်လို့ရှိရင်ကျွန်တော်တော့မှစိတ်ဆိုးတယ်
พระญาติมาเปล่าเนี่ยตนเราเสร็จสุดแล้วบาปิแล้วเสร็จพระญาติมาเปล่าเนี่ยมอชิไม่มองมาย้วยกลับไหลเลยมอชิอ่ะบาปิจนเราว่าสกาลคิดเลยสกาลอ่ะจนเราก็ผิดไหลมาวุเนี่ยถ้าสมมุติสกาลไม่ย้วยไหลสุดเมียนิโอเมนซาสกาลไม่ย้วยก็ถ้าไม่ไปไอ้ล่ะอ๋อจนเราก็ผิดไหลมุจนเราก็ผิดไหลมุจนเราสมมุติอ่ะงาอารมณ์ลบไปมั้ยลบกูม่วยคิดสิแกพระญาติไม่เล่นกันน่ะเปียแล้วตุ่เล่กูเล่บาปิแล้วอนุลบอนุผิดกันพี่รอจะครับเปียทุบ
ဒီနေ့ခင်ဗျားကိုဝေးချေတဲ့ဘုရားဖြစ်တယ်။တခြားသူတွေကိုပြန်ပြီးတော့မောချေအစားခတ်တဲ့ဘုရားမဟုတ်ဘူး။ဟုတ်ကဲ့။ဒါမှမဟုတ်။တချို့ရင်အာသတိရှိသူတွေတကယ်ကြိုက်တတ်တယ်မရှိဘူး။ကြောက်ကြောက်ကြတယ်။ဒီနေ့ကျွန်တော်တက်တာတဲမှာနော်။ဘုရားရှိမှာတကယ်တတ်တိရှိသူတွေတကယ်တကယ်ဘုရားအတွက်ခံရတော့မယ်။ဘုရားအတွက်ပေးစားရတော့မယ်အချိန်မှာပါပဲ။တတိကြောင့်လည်းသူများရှိတယ်။ဒီနေ့ဘုရား
พระองค์ไม่ได้ติดอยู่ใส่หรอกพระองค์ไม่ได้อุตส่าห์ไปหรอกโลกะก็ยังไม่จอกได้ตัวพระองค์ก็ไม่จอกหรอกพระองค์ก็จอกได้ตัวโลกะก็ไม่จอกโลกะก็เอาเลยอาเลลูยาพระองค์ก็จอกได้ตัวโลกะก็เอาได้ตัวนี้อาเมนพระองค์ไม่จอกได้ตัวบาเลยโลกะก็จอกได้โลกะก็จอกแล้วอลุ่มๆมาจอกได้ขนาดเราแบบนี้แต่นี้มันเนี่ยอลุ่มๆเนี่ยมันเป็นนี่เนาะ ซ้อมซ้อมแต่ช่วงแรกซ้อมเยอะเลยเอาไปหมดเนาะซ้อมเยอะเลยหมดเต็มเลยเยอะเลยหมดละอันนี้ก็มาจับได้ถูกป่ะเป็นซูเปอร์ไปพยายามจะซูเปอร์ไปเราจับไปสุดเลยใช่ไหมพี่เนี่ยพยายามผมจับเลยเชดด์มิชชั่นอเมริกันดานิลัยตั้งแต่ยังต้องยังตัวนี้เปลี่ยวเลยสิครับตาตัวเดียวบาปุลุนนั่งงานจีมาบาปุลุนเยอะจีเก่งเก่งจะกับบาลุนเอาช่วงเด็กบาปุลุนนั่งงานจีมาซูดาลูกเปลี่ยวเลยต้องยังว่า เอริยกตุจิโมโกเปียเมสุเรคามาตุรุกะมามามาเมียเยนารุโมโกเปียเมโนโมโกเปียโลชินเมโนโกมีโมเมมาชะมาโลเปียวเรคามาตุรุกะมาเปียเลยสุนารุโมโกเปียนะกูเรนารุโมเรดีมีโมเมกะเนเปียะติงะนารุโกเกตุไนเนะบีมะเกลุกุสุเรนามานารุดียกตุโมโกเปียนะกูเรอาเลลูยาตุรุเปียวเรสกะอะเปตตะติเกเมมีโมเมพิชะเลยพะยาเทมาปาตวา พยายามเก็บป่าในส่วนนี้ดีลบเก็บป่าดิไอ้เก็บของในลบยาเสพติดเสร็จแล้วทีนี้ทีนี้มาพยายามเชื่อพยายามกับพยายามนี่เนี่ยมันต้องในมุสลิมเชื่อแต่ชาวเนี่ยมาพยายามเก็บดีเป็นแต่ก้าวไปรู้เชื่อแต่ชาวเด็กอะไรพยายามมาเพื่อนเสียเนี่ยแต่ก้าวเด็กยังเชื่อพยายามเก็บเพื่อนไปมาเชื่อเจ้าอยู่บิดอนี่เนี่ยถูกปะไอ้เจ้าอยู่ชิ้นเทมมาเป้อเมียเนี่ยเจ้าอยู่ชิ้นเนี่ยมองหนึ่งจีบุขันยาเมียเนี่ยเจ้าอยู่ชิ้นเนี่ยตัวบินเอาส
Dallas ma ji song ma no pya chaw ni ma border house tu ba pyo le so don't die in the net a tai the ma ma tin ne no a tai ka ni pyan twa ja ba pyan mo twa pyan chi ka swe le yo a tai the ma mwe la u la u la bi ta bie bie a tai the ma be ni le a tai the ma ni le chi ma lo jwe da sa la da ma a tai the ma ma tin ne pyan daw ma pyan mo lu le chi ဒီနေ့ပြန်တင်တာเนาะကျွန်တော်တို့ဒီသားနဲ့သူတွေးတာလေးစားပြီးတော့เนาะကြောက်ကြောက်နဲ့အများရန်ပုံကုတ်ကုတ်နဲ့เนาะတခါဒီပြားချောင်းလာလိုက်เนาะရှိရကလူငယ်လေးထဲလိုက်တရားလေးနားတော့ခဏလေးပွားရသွားလိုက်နောက်တစ်ခါစိတ်ပြန်ပြက်လိုက်နောက်တစ်ခါပြန်ချောက်လိုက်နောက်တစ်ခါပြန်ဆိုးရိမ်လိုက်အဲ့လိုလေးနဲ့ပဲလေပတ်ပြီးတော့ဆုံးသွားတာပြားချင်လို့ခြင်းခင်ဗျားအားဖြင့်ဘုန်းတော်ထင်ရှားသွားဖို့ခင်ဗျားမသိခင်မှာခင်ဗျားအားဖြင့်ဘုန်းတော်ထင်ရှားဖို့ပြားချင်လို့ခြင်းဟာလေလုယာကျွန်တော်တို့အားဖြင့်ဒီများတွေအလင်းဖြစ်စေခြင်းနဲ့ကျွန်တော်တို့အားဖြင့်ဒီများတွေကိုဖျားရှင်ကောင်းကြီးပေးခြင်းယောတိယောခန်းကြီးလေးငယ်18ကိုဖတ်မယ်ကျွန်တော်ဖတ်ပြမယ်ချစ်ချင်းမြတ်တာဒီကြောက်ချင်းတံဝေကလည်းမကောင်းနိုင်လားတံဝေကဒီပူပန်ချင်းဝေဒနာကိုဖြစ်စေသောကြောင့်စုံလင်သောမြတ်တာဒီတံဝေကကိုဖယ်ရှားတတ်၏တံဝေကရှိသောသူဒီမြတ်တာနှင့်မပြည့်စုံသည်ကြောက်ရွံ့ခြင်းရှိတဲ့သူကတကယ့်ဘုရားကိုမရသေးဘူးတံဝေကအမြဲတမ်းတတိယအမြဲတမ်းရှိပြီးတော့နော်ကြောက်ရွံ့နေတဲ့သူကပူပန်နေတဲ့သူကတကယ့်ဘုရားရဲ့မေတ္တာကိုမခံစားရသေးဘူးနော်ဘုရားရဲ့မေတ္တာကိုခံစားတဲ့ဘုရားရှင်ကျွန်တော်ဘေးမှာရှိတယ်ဆိုတာသိလို့ရှိရင်ဘုရားနေလည်းကြောက်ပါဘူးတတိရှိမှာဖြစ်နံပါတ်3မှာတချို့တွေကတချို့လူတော်တော်များများကဘယ်နေရာမှာကျွန်တော်တို့မောင်းနေခြင်းခံရလဲဆိုလို့ရှိရင်
materialism. America ma ta phit sa materialism. Car tai thi. E ni so lo shin le aya da mlaw ma ku chin. Ha. Oh dia be ya ha lu mya la lu le ha ma jai ku. Lu mya la pe le ha ma jai ku. A kaung sa no. Wo de ka dong wa process dong wa chu lo khon a ya dong ma ba le shin. Phaya ye kaung ji de ma de. Shwe ngwe ni ga a tin song sin phit de. Da khwa ya. Hallelujah. Any look at that, Kansata solution. She went up and a loma, Pama, Mameta, Alameda, Damet, can you say your home? I get Piano G. Eat out of it. He gone home, she did not. But Yama, looking here, my friend, I need to be a Yaji. Car comes up, Mamma, we will be at the stable net to be a Yaji. You don't even be Dalima, no? Mamma, car comes up. อ๋อตะเกตตะโพชิเดกาจีดาแมเจ้ามาดีลากอเวบิลบิลเวียเอาเลยเส้นได้เอ้อล่ะเทศสารุษิยบิลปีดาปีดากาซุบิเนเอซิซิบเปียวๆชิยมองเลยกูก้องเลยเมทีเรียลิซิมดูญาติใจกูอะเนี่ยตาใจเอียกองกองเวดาปีมาไม่ไหนเนี่ยดูญาติใช่เอ็งนี้กองกองเวดาปีมาเนาะไอ้เนี้ยมาปฏิณาผิดเลยมิตาซุบิญาติใช่ทีนี้เราตึกตามาเราก็ติชุเลยอ่ะติชุเลย ครีซี่ขึ้นเลยอ่ะดุนยาเนี่ยไต่เวดุนยาเนี่ยกาดีเจ้ามาเจอเราชินๆเนี่ยมาเราก็ตุนเดียวก็กาก้องๆเวไล่เลยดุโลชินอลูโลเนี่ยเปี่ยวออกมาซะดุนยาเปี่ยววางไม่ออกเปี่ยวออกมาซะดีกว่าเราไปเลยสิทธิ์ขึ้นโอเคชื่อว่าบาไปเลยเจลัสมันด่าโลขึ้นเลยอ่ะดุนยากองๆวิซาละเลยดุโลชินบาเลยเบี้ยเนี่ยบ้ามาไม่ใส่กูกูก็ไม่ออกไปฮะจรเราสิทธิ์ขึ้นมาเนาะบาไปเลยสิดุนยาจรเราเต็มเลยมา เดี๋ยวๆอลุกองมองยาฮาเลลูยาพระศิษย์กองยีไปบาเดี๋ยวกาติเวฮาเลลูยากองเนี่ยเนาะดาพระศิษย์ตานี่กองยีไปบาเลยสรุปเราเตรียมแล้วเดี๋ยวกองยีไปได้เลยดูเปียตุนยาดิอ๋อเอเบียดูซอมเวอร์ออนเนี่ยกูว่าซอมเวอร์ดิเบกะซอมเวอร์จ่ะเลยสรุปมาไปเลยตุนยาด้วยตั้วใส่ซูนี่น่ะไอ้ดิโลจี้น่ะว่าแบบนี้ใส่ซูนี่น่ะกองซ่าได้ดูด้วยใส่ซูนี่น่ะ คนรู้ว่าที่ปอกก็ได้ส่วนรู้สิแล้วมาเป็นใส่ซูนี่ทีเนี่ยเจนเราดิชิ้นสะบงบัวบาชื่อได้ส่วนก็มาเปล่าๆเอ็งเบียดูเนี่ยวะเวปิดเลยส่วนรู้สิเนี่ยโหตะเป็ดเอ็งอ่ะดูว่าบาไปเนี่ยไอ้โหลไม่อยากรู้อะแล้วไอ้โหลไม่อยากรู้ว่าวะเวปิดไล่เลยส่วนว่าวะเวแท้มาบาไปเนี่ยเต้จีชื่อเลยเนาะมาเสียไกลได้ลูกกองดิ ว่าเหมือนจะมาเต้นจีชื่อเหรออ๋อชิ้นออกมาสุดจะชักถั่วออกมาไม่ใช่ดิเต้นจีนี่ก็ไอ้ว่าเหมือนเต้นจีอ่ะดับโพชิซงน่ะตอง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 หลอกดิเนาะยายเอ้อล่ะนี่ตั้วย่องไล่เลยสุรุษิยตุ้มมาก้องๆเนาะหวยนี่ย้ายย่ะสรอกอ้าหนูไปเองอ่ะว่าเหมือนปิดไล่เลยสุดิเป็ดเองอ่ะหนูว่าลงว่าเสร็จมาก้องๆหมดแต่แม้ไอ้เราก็ดิจะกลับเปลี่ยนจ้าล่ะแต่แม้ตัวว่าเหมือนปิดไล่จ้าฟ้าแหละเนาะตัวอ่ะเต้นจีโหทุบไปมาตรุบเ
ตาเปียวมาเลยนะอาจารย์ก็มนาบ้ามาตูแล้วบ้ามาใส่ยาหมดกูตัวตะช้าสิตัวอะไรตัวเลยหัวเลยหัวเลยกินอะไรอาเนี่ยเสร็จซูเลยอ๋อเต็มนี่แหละกวนเนาะดิแบบมาแล้วตัวเปียวถ้ามากองเลยเสร็จเลยทีนี้ฉันเอาอะกูเบิกงานไหนกันมาแล้วพี่นี่นะตัวกองนี้เนี่ยแม้ตู้เส้นน่ะเนี่ยเนี่ยบาญาดูแล้วฉันเอาเบี้ยนี่ชอบเปียวนี่ดิ เมทริเอลิซึมฉันรู้บัวทิ้งช่วงปารีสทิ้งช่วงเอ๊ะเส้นได้ดูเดียวฉันรู้เมื่อวันเลยไม่ยืนเจ็บบาชิเลยบ้ามาไม่ใช่เมื่อตาเจ้ามาเลยการจะอาตามเนี่ยมาตามเลยกามมองเลยใจเนี่ยนี่เลยนะเส้นเส้นยาลาลุชิงกับบ้าป้าเลยยืนเจ็บดูดวงเปียบงเราเป็นยาบุตรคุ้มมาบ้างเมทริเอลิซึมฉันรู้แต่การเดียว ที่ฉันรู้เบียชีเลยโลกะอยากได้ฉันรู้จำเป็นมุ่งดีก็พิจิตรที่จะมาบุรีก็เป็นฉันรู้ก็แบบนี้เลยมองนี่แบบนี้ฉันรู้ฉันรู้ยังไม่เห็นเทมาลุงยังไม่เห็นนะท่านเป็นเสียงโอ้ฉันรู้อังกฤษยาวกว่ากาโซจีปีเลยปีเลยเราฉันรู้โอ้มาไอ้เจ้าเราดูแล้วยี่จีเนี่ยมันนี่เด็กอุตส่าห์เนาะ ปอบยาเนี่ยตัวดูอินจิโมเฮาอินจิตะคุเปิดเลยมาเนาะปฐมาสงกูไปเจ้ามองละ
อ่าอะไรก้ามาบาเลยเลยส่วนที่ตัวนี้ก็ไอ้โหดีโหลแชนเนี่ยมาทาราล่ะสรุปบาลงจักเลยส่วนอ๋อไอ้อย่างตะนั่นเนี่ยตัดไปจักเลยพุงไอ้ตะจ้าเนี่ยปิดเสียไม่ใช่ไอ้ก้าก็ไม่ปิดจักพุงพุงลงปิดได้กาเจอมาอย่างเนี่ยติ้มม้อซี้นี่โหลเป็ดทาเลยไอ้ตายแล้วอะไรกูยีเนี่ยซี้เลยไม่อยากกูจะเอาบาลงเลยส่วนยาวนี้เนี่ยเนเน่เนเน่ฉิบไปแล้วควายอ่ะเลี้ยงงานเยอะจนควายอ่ะไอ้ก้ายาวกู อะไรกูกลัวไปแล้วเอเดียนี่สั่งเมาหลาเลยจะเราไปทำมาส่งกายอะอยากพิจารณาไปแล้วเอาไปเลยเส้นเชื่อมาดาวเปลี่ยวไปแล้วพี่ยามุชิมาหน่อยอะกูการที่ยาเนี่ยเช่นเอเราแบบมุชิมาบุเอเดียนี่เช่นว่าชิมาเนี่ยฮะเอเดียนเทมาเอเดียนการเนี่ยมาบาปีเนี่ยริบายเวลพี่จะเอาเปลี่ยวเนี่ยโอ้กูรู้จริงจริงเนี่ยฮะกูรู้จริงจริงว่ามุชิมาเนี่ยพยายามจะจริงจริงว่าปาราลุเช่นอะส่งเทมาเลยกันนะเปลี่ยวเนี่ยพี่เนี่ยอะไรเนี่ยอะปาเนี่
ကျွန်တော်ကဘာကျွန်တော်ကဘာမှမသိတဲ့သူတွေပဲပို့ပေးတာဖြစ်တယ်နော်။ဒါဆိုကျွန်တော်အတွက်ကောင်းပါပဲ။ဒါပေမဲ့တရားမပြားရှင်မပို့ဘူး။ကျွန်တော်ကဘာကျွန်တော်ကဘာမှမသိတဲ့သူတွေပဲပို့ပေးတာဖြစ်တယ်နော်။ဒါကြောင့်မလို့ဒီမှာဒီမှာရှိတဲ့သူတွေကျွန်တော်ဘုရားကိုပါရီကကျွန်တော်ကိုသင်ချက်ပေးတယ်။ကျွန်တော်ဒီအဖိုးကြီးနော်။ဟုတ်ချင်းတော်ထဲမှာဆိုအဖိုးကြီးကျွန်တော်မြဲလားကျွန်တော်
ကျွန်တော်မှာကျတော့သူတို့ငယ်ငယ်တုန်းကဆိုတယောက်နဲ့တယောက်ချင်းနှစ်ပန်းဆိုရှင်နှစ်ပန်းလုံးကြတယ်ဘယ်သူကနိုင်လဲပေါ့နော်ကြတယ်အဲ့နှစ်ပန်းအမြင်တာအဖိုးကြီးပိန်ပိန်လေးပဲဖြစ်ဖြစ်နော်အဖိုးကြီးဘယ်လိုမျိုးပါမဲ့ဖြစ်ဖြစ်လာပြောလိုက်လို့ရှင်ငါတို့လူပြုံတုန်းကဆိုငါအဲ့ဒီလူအဲ့ဒီလူအဲ့ဒီလူတုံးရောက်မှာနိုင်ခဲ့တာအဖိုးတယောက်ကလည်းပြောလိုက်တယ်ဟာငါတို့အဲ
ေးလေးပဲပြောတယ်ဘယ်တော့မှသူရှုံးခဲ့တဲ့အရာတစ်ခါမှမပြောဘူးဒီကျွန်တော်တကယ်ကြီးရဲ့ဦးလေးတယောက်ရှိတယ်သူကဘောလုံးကြီးပြတ်တယ်ဘောလုံးကြီးပြတ်တယ်သူကဘာမြဲရပြောလဲဆိုလို့ရှိရင်ဘာငါတပည့်ဟိုမျိုးလိုက်ဝင်လို့ဘာလို့ဆိုသူမျိုးလိုက်ဝင်သူတပည့်ဖြစ်ခဲ့ဘူးလားခဏလေးဖြစ်ခဲ့ဘူးလားဒါပေမဲ့အဲ့ဒါကိုသူကအမြဲတမ်းပြောတယ်ငါတပည့်မျိုးလိုက်ဝင်အမြဲတမ်းသူ့ပြဿနာမချဘူးအဲ့ဒါလည်းပြောတယ်။ဒါပေမဲ့သူတပည့်လေးကိုအရင်တမားဖြစ်ပြီးတော့ဈာမအသုံးမရတော့တဲ့ခါမှာအများကြီးရှိတယ်သူပြောမှမပြောဘူး။ဒါနဲ့တော်သွားတယ်ကောင်းစားသွားတယ်မျိုးနိုင်လို့ဆိုတော့ခဏခဏပြောတယ်။ဆိုတော့ပြောချင်တာသူတက်တာမှာသူဘလောက်ဖြစ်ကောင်းလဲအဲ့လိုပြောချင်အဖြစ်သူဘလောက်တော်တယ်သူဘလောက်လုံနိုင်ခဲ့တယ်ဆိုတော့သူကြည့်တယ်။အဲ့ဒါဒီအဖြစ်ကျွန်တော်ဘုရားကိုမလွန်မှုဘူး။ငါရင်တော့ဘလောက်ချမ်းသာတာမလို့ဘူး။မာစက်ဘောဆက်မှာဆက်ဆုံးဆက်ဖို့မှာလုပ်နေတယ်။ကောင်းလေးတရားဘာပြောလဲဆိုရင်အရင်တော့ကဟိုသူတို့ယွာမှာဆီယမ်မကြီးအကြောင်းဆီယမ်မကြီးတရားပြည့်တယ်။အာအရင်တော့ကတော့ယွာမှာတော့သူ့အမြဲတမ်းကြောက်နေသူ့အိမ်ရှိရတာမဖြစ်ရဘူး။ဒါကြောင်းဆီယမ်မကြီးကသူကကြောက်တာဆိုးနေပြီဆိုတော့မမဖြစ်ဘူး။ဒါပေမဲ့ဒီရောက်လာတဲ့အခါကျတော့ဆက်ဆုံးမှာအတူတူပဲတရားတဲ့အလုပ်လုပ်ရတယ်နော်။သူလည်းရှိချက်ပဲငါလည်းရှိချက်ပဲပါတူတယ်။ဆီယမ်မကြီးကတားတဲ့ဆိုတဲ့ဒီကောင်ဒီနေ့ကျွန်တော်စက်တာလေးပါနော်ကျွန်တော်ဘာပေါင်းလဲဆိုတာကိုတွင်းနေကြလို့ပေါ့ဒီနေ့ကျွန်တော်ဖျားနဲ့ဘလောက်ဆက်တယ်ရှိတယ်ဖျားရှင်လို့ဒီနေ့ကျွန်တော်ရဲ့ဘုရားမှာနှုတ်ကပတ်တော်အားဖြင့်ဘလောက်ကြီးဖျားသခင်ကကျွန်တော်ကိုတွင်းတည်နေလဲနှုတ်ကပတ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာမှာဘလောက်ကြီးတွားနေလဲကျွန်တော်ဘယ်အရာနဲ့အချစ်မူးနေတယ်လဲတချို့ကအချစ်နဲ့မူးနေတဲ့လူရှိတယ်တချို့ကဖိချက်နဲ့မူးနေတဲ့လူလည်းရှိတယ်နော်တချို့ကမမျိုးမျိုးတို့မူးတဲ့အရာတွေကမတူကြဘူးဒီနေ့ဗာနဲ့မူးအောင်လဲဆိုရင်ဝိညာဉ်နဲ့မူးရမယ်ဟာလေလုယာဝိညာဉ်နဲ့မူးတယ်ဆိုရင်ဝိညာဉ်တော်ကဘယ်လိုတွားရမလဲဆိုတော့သူလမ်းပြမှာဖြစ်ဘုရားကဘာလို့ရှိတယ်ဆိုတော့ဘုရားကပေါ်ပြမှာရှိတယ်ဖြစ်တယ်နော်ဆိုတော့ရှင်ဘောဓုကပြောတယ်ငါကတဲ့ပန်းတိုင်ရောက်တဲ့ဒီပြေးနေတာပန်းတိုင်မရှိပဲပြေးတဲ့လူကအယူယုံကြည်သူဖြစ်လာကျွန်တော်တို့မှာပန်းတိုင်ရှိဖို့လိုတယ်ကျွန်တော်ပန်းတိုင်ကပါလေကျွန်တော်ပန်းနိုင်ကဘုရားသခင်ဖြစ်စီခြင်းရဲ့အရာဘုရားသခင်အလိုတော်ကဘုမနော်ဘုရားသခင်ရဲ့အလိုတော်ရှိရာကိုပိုင်းခြားပြီးသိတော်လို့ဖြစ်ကြတယ်ဘုရားသခင်ကငါ့ကိုဒီရာအလိုတော်ရှိတယ်ဆိုတာသိလာပြီဆိုလို့ရှိရင်အဲ့ဒီရာဖြစ်ဖို့အတွက်ခင်ဗျားသွားမှာယေရမိခန်းကြီးခန်းကြီး29ငယ်17ကျွန်တော်အများအားသိနေကြနော်ကျွန်တော်နောက်ပါလိုက်ဆိုဒီပါငါဒီတင်တော့ကိုအကျိုးနည်းစေခြင်းကကျန်စီတော့အကျံဟုတ်ပဲတင်တော့ဒီမျော်လင့်တော့အကျိုးကိုရမယ်ကြောင်ငြိမ်ဝိစေခြင်းမှာတာတင်တော့ဖို့ကျန်စီတော့အကျံတို့ကိုမာတိကျွန်တော်တို့အတွက်ဘုရားရှင်ကကျန်စီတဲ့အရာကမကောင်းတဲ့အရာတစ်ခုမှမရှိဘူးကောင်းတဲ့အရာတွေပဲသူရအကျံစီတော့ဒါဖြစ်ဖို့အတွက်လူတစ်ယောက်ကကိုလိုချင်တဲ့အဥ္စာကိုလုပ်မယ်ဆိုလို့ရှိရင်လည်းလောကမှာသူရအချိန်ကမလောက်ဘူးလေတဘောကကျွန်တော်ကျန်းစာတင်နော်ကျန်းစာကျောင်းတက်တယ်ကျန်းစာကျောင်းမှာကျန်းစာကျောင်းမှာလည်းဘွဲ့တွေအမျိုးမျိုးရှိတယ်နော်ပါစတာရီကောင်ဆလင်းတို့နောက်ပြီးဒီမစ်ရှင်သီယိုလိုဂျီအော်အများကြီးပေါ့နော်အဲဒီဂရစ်နဲ့အဓိကယူထားတဲ့သူတွေရှိတယ်အမျိုးမျိုးသူတို့အဓိကယူထားတဲ့ဟာတွေအများကြီးရှိတယ်ဆိုတော့ကျန်းစာဘိုးတဲ့အကုန်လုံးဘွဲ့တွေအကုန်လုံးရချင်တဲ့လူတယောက်ပါတဲ့နော်သူ့အသက်200အသက်ရှင်မှရမယ်လို့ပြောတယ်ဆိုတော့ပြောနေတာကကိုဖြစ်ချင်တဲ့အရာကိုလုံးချင်တဲ့အရာအကုန်လုံးလုပ်မယ်ဆိုလက်မယ်ဆိုလို့ချင်းကျွန်တော်အတက်တာမှာအချိန်မရှိဘူး။သို့တော်လည်းပဲဖျားလုံးချင်တဲ့အရာလုပ်မယ်ဆိုလို့ချင်းတော့ကျွန်တော်ကအချိန်ကြီးအများကြီးရှိတယ်။ဟာလေလုယာ။ဟာလေလုယာ။ဖျားကိုအလိုတိုင်းရှောက်သွားမယ်ဆိုလို့ချင်းလူမှာအချိန်မရှိဘူးလေ။အချိန်မရဘူး။အချိန်မလောက်ဘူး။ဒါပေမဲ့ဖျားအလိုအတိုင်းလုပ်မယ်ဆိုလို့ချင်းအဲ့ဒီလူအတွက်အချိန်ကောင်းကောင်းလောက်တယ်။သူ့ရဲ့ပညာကလည်းကောင်းကောင်းလောက်တယ်ဘုရားသခင်ကကျွန်တော်တို့အတွက်ပေးထားပြီးသားအကုန်လုံးဘာလို့လဲဒီလူဆက်ပါလို့သူ့ရဲ့ခွေးတကောင်အတွက်ဘုရားသခင်ကအားလုံးပညာလေးထည့်ထားပြီးသားခ
ကိုယ်တွေကဖြစ်ဘူးပြင်းစရာမလိုဘူးမွေးကလေးကသူနှုတ်ဆုတ်တယ်မွေးကလေးကအကုန်နှုတ်တယ်ဝတ်တကောင်ကသူ့အနေနဲ့တင်ပေးကြမလို့မွေးကလေးကဘာဖြစ်လဲနှုတ်သွားပဲနှုတ်ပဲနားမှာရှိတယ်သူသွားဆုတ်တယ်ဘယ်လိုမျိုးသူနေရမယ်ဆိုတော့အားလုံးသိတယ်တင်ပြတယ်ဒီနေ့လူတယောက်ဘုရားရှင်ဖန်ဆင်းထားတာအဲ့ဒီဘုရားရှင်ဖန်ဆင်းတဲ့ကြီးရဲ့အတိုင်းရောက်ဖို့အတွက်ဘုရားရှင်အားလုံးအရေးချင်
အခွင့်အရေးတွေပေးတာပြီးသားဖြစ်တယ်ဧဖက်ခန်းကြီး3အငယ်20မှာငါတို့ရဲ့ပြုပြင်သောတကူတော်အတိုင်းငါတို့တောင်းပန်ကြံစီတမျှတဲ့အလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တော်မူသောဘုရားသခင်လောကရဲ့2023ခုနှစ်ကကျွန်တော်အစ်တော်မှာဘာပဲဖြစ်ဖြစ်ခရစ်စိတ်ကြီးတစ်ခုရအောင်လုပ်မယ်ဆိုပြီးတော့ကျွန်တော်အားလုံးကြံစီကြတယ်ဘုရားသခင်ကနှစ်ခုတော်မှလုပ်ခိုင်းလိုက်တယ်ဟာလေလာနှစ်ခုလုပ်လိုက်တယ်နှစ်ခုတော်မှတာမန်ဆရာတွေမဟုတ်ဘူးအခုလုံးလုံးစေပါဗာလဲဘုရားသခင်တကယ်အတော်ပြုဆုံးတိတ်တခြင်းမရောက်တော့ဘူးလုပ်ခိုင်းလိုက်ဖယားတခင်ကခမည်းကြံစီတာတဲ့ဖယားဘုန်းတော်အတွက်ခမည်းကြံစီတာတဲ့နှစ်ဆပို့ပြီးတော့ထူးခြားအောင်လုပ်ဆင်ခြင်းနဲ့ဖယားဖြစ်တယ်2014ခုနှစ်မှာကျွန်တော်ပြောရမယ်ခမည်းကဘာဖြစ်ဖြစ်ဒီ2014ခုနှစ်ထဲမှာငါလူတယောက်ယောက်ကိုတော့ခေါ်အပ်တယ်လူတယောက်ယောက်တော့ငါအားဖြင့်ဖယားအလင်းလေးစင်ပဲဆိုတော့စက်တခါကြီးနှစ်ယောက်တယောက်ဖြစ်မှာကဖယားရှင်ပြီးဖယားကမြေရပူပြီးတာဖြစ်တယ်နော်တင်းဘဝမှာကန်ကြဲတဲ့အရာတွေအားလုံးနော်ဘာတွေကထင်းချုပ်နေတဲ့အရာလဲကျွန်တော်ဒီနေ့တိတိပံပြန်ပြီးတော့စဉ်းစားရအောင်ယောနောက်ဆုံးကျမ်းပိုက်လို့ယောမခန်ကြီး14အငယ်30နဲ့7ဖြစ်ပါတယ်ငါတို့ရှိမြတ်ဒီခရစ်တော်ဤတရားပလင်တော်ရှေ့သို့ရောက်ရကြနည်းကျမ်းစာကလာဒီကျမ်းစာလာဒီကငါအသက်ရှင်တော်မူသည်ဖြစ်၍ငါအသက်ရှင်တော်မူသည်ဖြစ်၍ငါရှင်၌ဒူးငါရှင်၌လူတိုင်းဒူးထောက်ရမည်ဘုရားသခင်အားလူတိုင်းမိမိနှုတ်ကြည့်နှုတ်နဲ့တစ္ဆာခံရမည်ဟုထာဝရဘုရားမိန့်တော်မူသည်တို့ဖြစ်၍ငါတို့ရှိသည်မြတ်သည်ဘုရားသခင်စစ်ကြောတော်မူခြင်းကိုခံရရမည်လူတိုင်းဘုရားရဲ့ရှေ့မှာဘုရားပြည်တော်ရှေ့မှာစစ်ခြင်းခံရမည်တို့ရဲ့နှုတ်နဲ့ပြောရမယ်ဆရာကျွန်တော်ပြောပြီးပါဆရာကျွန်တော်အကြောင်းကိုသိပါလေပြောပြီးပါအဖေကပြောမစီနော်တနေချင်းကပြောမစီကျွန်တော်မျိုးသမီးကပြောမစီမရဘူးကိုနှုတ်နဲ့ပြောရပါတဲ့နော်ကိုနှုတ်နဲ့ကိုယ်တိုင်ကကျွန်တော်ဘာလုပ်ခဲ့တယ်ဆိုတာပြောရမှာပြောတဲ့အခါမှာဖခင်ကမင်းပဲမင်းဘာနဲ့ငူးခဲ့တယ်မင်းဘာနဲ့နော်မင်းရဲ့ဘဝကိုဘာတွေကအိုက်ဆုပ်ခဲ့တယ်မင်းရဲ့ဘဝကိုဘာကဘာနဲ့မင်းဝင်ရောခဲ့တယ်မင်းဘဝအချိန်ကြီးပေးခဲ့တယ်ပတ်စံတွေပေးခဲ့တယ်မင်းဘဝအလုပ်တွေပေးခဲ့တယ်ခွန်အားတွေပေးခဲ့တယ်ကျန်းမာရေးတွေပေးခဲ့တယ်ဒီပေးခဲ့တဲ့အရာတွေအားဖြင့်မင်းဘာနဲ့ဝင်ရောခဲ့တယ်ဘုရားရှင်ပေးတယ်အဲ့ဒီချိန်မှာကိုရောကျွန်တော်ဖန်ဆင်းတဲ့အတိုင်းကျွန်တော်လာပြီးလို့ပြောနိုင်တဲ့သူဖြစ်ဖို့ဘုရားရှင်ကိုဟာလေလုယာအဲ့ဒီချိန်မှာဘုရားရှင်ကတာရုတစ္ဆာရှိသောငယ်သားကောင်းဆိုပြီးတော့ပြောလိုက်တဲ့ခေါ်ခံရတဲ့သူဖြစ်ဖို့ဘုရားရှင်ရောက်ကြအောင်လို့ရှင်အာမင်အတုံးကြရတဲ့ကောင်သွားအန်သွားချစ်ခဲ့တဲ့နေရာမှာသွားဆိုတာမဖြစ်ပါစေ MCC မှာနေတဲ့ဒါမီရောက်စီတိုင်းကဘုရားရှင်မှာရောက်တဲ့အခါမှာတာရုတစ္ဆာရှိသောငယ်သားကောင်Hallelujah. ဖြစ်ချင်လားဖြစ်ချင်ပါဘူးဖြစ်ချင်ဖျားလို့တော့ပါလေကျွန်တော်စဉ်းစားရကျွန်တော်တက်တာဒီမှာဖျားရှင်ပါလို့ရှင်တယ်ဖျားရှင်ကကျွန်တော်ကိုဗာယူရချက်နဲ့အားလဲအဲ့ဒါဒီကိုအမြဲတမ်းကျွန်တော်တို့အတက်တာဒီမှာနော်မောင်းနေခြင်းဖျားကမပါလို့ရှိကိုရောကျွန်တော်ပါလို့ရှိတယ်ကိုရောကျွန်တော်အားဖြင့်ပါဖြစ်ချင်တယ်ကိုရောကျွန်တော်ကိုအသုံးပြုတော့ပါကျွန်တော်ကဖွင့်ပြရမှာပါဝိညာဉ်ရေးရှိဖွင့်ပေးပါကိုရောရဲ့လမ်းတန်းကျွန်တော်ရှောက်သွားတယ်ကိုရောရှိကနီးကပ်နေတယ်ကိုရောရဲ့အလိုတော်တိုင်းကျွန်တော်နေခြင်းလဲဆိုပြီးတော့ဘုရားရှင်ပါကိုရောအလိုတော်ကိုရှာတဲ့သူဖြစ်ဖို့ဘုရားရှင်ရောက်တိုင်းကောင်းကြီးပေးပါစေ Amen.